Talking G Foundation, eh? Then Jayne did do Sassay, Tanaro, Pubamido. Kawhmu, your name, you shall Saji Dago, but Tamazo and Nene, Punlin, Dama, Chitelo, Diavare. Kawhmu, your name, did do Lodokosle, Doan San Sujiga. Mela, such how your name, Kawhmu, your name, go, Dwayo Kavido. You shall Saji Dago, Punlin, I bought a dray. Then Jayi Winji Tanago, Dwayo Lila, Kerabe, Chipare. Doan San Sujia. อันนี้ก็เปลี่ยนจ้าอยู่ลาพี่တော့ศาสิได้โรงงานด้วยนี่ล่ะเนาะนี่ล่ะตัวก็บารุกันเลยสรุปปฐมอุซงดอกขึ้นจีฟาวเดชั่นเนี่ยเปลี่ยนจ้าอันนี้ปิดสุสานยี่ปูวางพี่တော့ถ้าอยู่ชาศาสิได้โรงงานลงโหด้วยลาพี่นี่นะคะอดีตการโรงงานก็รอยู่ชาศาสิได้สรุปว่าโมบายไลฟ์กาณสีอยู่ที่มาทําเนี่ยถ้าพี่တော့จีว่าเลยโหเนี่ยแหละอยู่ชาศาสิได้พูดเลยไหนหมดด้วยจะเป็นนายงานนี่กาณสีเนี่ย ကလေးတငယ်တွေနဲ့တက်ဆိုင်တဲ့စာအုပ်တွေကျေးရွာလူမှုနဲ့တက်ဆိုင်တဲ့စာအုပ်တွေစတဲ့စာအုပ်အမျိုးစားပေါင်း1000ကျော်ကိုလှူဒန်းသွားမှာဖြစ်တယ်လို့သိရပါတယ်။ကွန်မြူနီမှာကျေးရွာ900ရှိပြီးတော့စာကြည့်တဲ့26ခုရှိကညနေရုံစာကြည့်တိုက်ကိုအစီအမြင်ပြုပြင်သွားမှာဖြစ်တယ်လို့သိရပါတယ်။လူငယ်တွေကိုစာဖတ်ခြင်းအပြင်အချိန်တွေကိုကောင်းမွန်စွာအသုံးချစေခြင်းလို့ညနေဦးစီးမှုဒေါမင်းညစ်ရွှေကပြောပ
ဒီထက်ခင်မိတဲ့အတွေ့အကြုံရရှိခြင်းစာများလည်းဖတ်စေခြင်းပါပဲ။နောက်ပြီးတော့ဒီထက်လည်းကြိုးစားစေခြင်းနဲ့အမျိုးပမာပြလူငယ်တွေအားလုံးကိုလည်းအချင်းကိုအလှတမထားပဲဒီထက်အများကြီးကြိုးစားစေခြင်းနဲ့အဲဒါကြောင့်စာမျက်များဖတ်ပြီးတော့စာဖတ်ခြင်းနဲ့အချင်းကုန်ပါစေလို့အလျာအဲ့လိုတိုက်တွန်းခြင်းပါလေ။ဒေါက်ခင်ကြီးဖောင်ဒေးရှင်းကိုပြည်သူလူထုရဲ့လူမှုရေးစီးပွားရေးတွေအတွက်အထောက်အကူပြုနိုင်
ချောက်ရည်နေမှာဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်ရှင်။